နိုင်ငံတော်ပြင်းထန်လာတဲ့စီးရီးပဋိပက္ခတွေဟာဒီနှစ်တွင်းနေပြည်တော်ကစစ်ကောင်စီရဲ့အချုပ်အခြာအာဏာကိုအကြီးအကျယ်ချိမ့်ချောက်လာနိုင်တယ်လို့နိုင်ငံရေးနဲ့စီးရီးကဲခတ်တွေကသုံးသပ်ပါတယ်စစ်ကောင်စီတပ်က2023ခုနှစ်ကစလို့လက်နက်ကိုင်ဆက်ညီမှုတွေကိုလေကြောင်းနဲ့လက်နက်ကြီးပစ်ကူတွေတုံးပြီးပြင်းပြင်းထန်ထန်တုံ့ပြန်နေပေမဲ့အခြေစိုက်စခန်းတွေနဲ့ထိန်းချုပ်နေမြေတွေကိုတစ်ခုပြီးတစ်ခုလက်လွတ်ဆုံးရှုံးနေပါတယ်အမျိုးသားညီညွတ်ရေးဆိုရ NUG နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းခေါင်းဆောင်တွေကတော့စစ်ကောင်စီတပ်ရဲ့ကြာရှုံးချိန်နီးကပ်လာပြီလို့2024ခုနှစ်ဇန်နဝါရီလ1ရက်နေ့တကူမိန်ကွန်းတွေမှာပြောဆိုခဲ့ပါတယ်အမျိုးသားညီညွတ်ရေးဆိုရ NUG ယာယီသမ္မတဒူဝါလက်ရှိလာကစစ်ကောင်စီနီးကုံနီးကပ်လာပြီဖြစ်လို့စစ်ရေးကိုအရှိန်မြှင့်သွားမယ်လို့နေ့တကူမိန်ကွန်းမှာပြောဆိုခဲ့ပါတယ်အခု2024ခုနှစ်အတွင်းမှာအကြံဖက်စစ်တပ်ကိုအမြန်ဆုံးပြုကြစေရဲ့အတွက်နောက်ဆုံးပွဲသိမ်းရချက်ဖြင့်စစ်ရဲ့အရှိတ်ထအောင်အပြင်းထန်ဆုံးတော်လှန်ကြဖို့တိုက်တွန်းလိုပါတယ်ခုခံတော်လှန်စစ်ရဲ့စစ်ရဲလှိုင်းလုံးတွင်နဲ့စစ်ကောင်စီရဲ့အဓိကပင်မစစ်ရဲ့ဗဟုချက်ကိုဖြိုချနိုင်သည့်အထိတက်လှမ်းပြီးတော်လှန်ရေးအောင်ပွဲကိုရယူကြပါစို့လို့ပြောကြားချင်ပါတယ်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ် PDF တွေနဲ့ပေါင်းပြီးစစ်ကောင်စီတပ်ကိုတိုက်ခိုက်နေတဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘလာကလည်းစစ်ကောင်စီတပ်အားစစ်ရှုံးနေပြီလို့ပြောပါတယ်။ဒီ2024ခုနှစ်အတွင်းထူးခြားတဲ့အပြောင်းလဲတွေဖြစ်လာနိုင်မယ်လို့လည်းသူကပြောပါတယ်။အလားတူကရင်မျိုးသားစီယုံ KNU ပြောခွင့်ရသူဘရူစော့တော်နီကလည်းစစ်ကောင်စီတပ်ဟာရက်တီလို့မြင်ရတော့အောင်အခြေအနေဆိုးဝါးနေပြီလို့ပြောပါတယ်။ဒီနေ့ဒီအချိန်ခါမှာဆိုရင်စစ်အနာရှင်ဟာကန်ဆိုးမုံမောင်ကြပြီးတော့ဘယ်နေရာမှရက်တီလို့မရအောင်အခြေအနေဆိုးဝါးနေတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်မလို့ဒီ2024ထဲမှာထပ်ပြီးတော့စစ်အနာရှင်တွေကိုတတိပေးလို့တာကကျွန်တော်တို့ရဲ့ရည်မှန်းချက်ကျွန်တော်တို့ရဲ့နိုင်ငံရေးရက်တီချက်ဖြစ်တဲ့စစ်တပ်ဟာနိုင်ငံရေးကနေစွန့်ခွာရမယ်စစ်တပ်ကိုအသွင်ကူးပြောင်းပြီးတော့ရွေးကောက်ခံရတဲ့အယက်သားပြည်သူလူထုရဲ့အောက်ချုပ်မှုအောက်မှာနေရမယ်ဆိုတာဒါလက်ခံရမယ်ဒုတိယချက်အနေနဲ့စစ်တပ်ကနေမတော်မတရားကျူးလွန်ခဲ့တဲ့အမှုကြီးအမှုငယ်အားလုံးကိုတန်ဝန်ခံတဲ့အနေနဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုကိုလက်ခံရပါမယ်ကြားပြည်နယ်နဲ့ရှမ်းပြည်နယ်တောက်ပိုင်းနေမြေတချို့မှာတလင်းလုံးစစ်စင်ရေးဖော်ဆောင်နေတဲ့ကီနီမျိုးသားတိုးတက်ရေးပါတီ KNPP ချင်းပြည်နယ်မှာစစ်ကောင်စီတပ်ကိုခုခံတိုက်ခိုက်နေတဲ့ချင်းမျိုးသားတပ်ဦး CNF တစ်တုံညာနှစ်ခုစစ်စည်ရေးမှာပါဝင်တဲ့ကိုကန့်အဖွဲ့ MNDA ခေါင်းဆောင်တွေကလည်းစစ်ကောင်စီတပ်ကိုဆက်လက်တိုက်ခိုက်မယ်လို့ဇန်နဝါရီ1ရက်မှာပြောဆိုခဲ့ကြပါတယ်။အလားတူတစ်တုံညာနှစ်ခုစစ်စည်ရေးမှာပါဝင်တဲ့ရခိုင်တပ်တော် AA ရဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကလည်းအပြောင်းလဲတစ်ခုကိုဖန်တီးမယ်လို့ဒီဇင်ဘာလအတွင်းကလူမှုကွန်ရက်မှာထွက်ပေါ်လာတဲ့ရုပ်သံဗီဒီယိုတစ်ခုမှာပြောဆိုထားပါတယ်။ငရိုကြီးမျော်မဲချငရိုကြီးကိုပင်အာထုံမှုတွေကိုဇာရာကလည်းတားစီလို့မရငါတို့မျောလင်းချက်ငါတို့ဂျိုပန်အာထုံမှုတွေကိုဘယ်ဟာကမှတားစီလို့မရဘူး။ရှာလားမရလားဆိုတော့ကိုမင်းတို့အတိဆုံးပဲ။ငါတို့ရှေ့မှာတားစီတွေအများကြီးရှိခဲ့တယ်။ကြီးမားတဲ့အတားစီတွေရှိခဲ့တယ်။အဲ့ဒါကိုမင်းတို့ငါတို့အောင်မြင်သွားဖျက်ချော်နိုင်ခဲ့တာပဲမလား။အဲ့လိုပဲရှေ့ဆက်ပြီးလုံမဲ့လုံတွေကိုလည်းအဲ့ဒီတိုင်းပဲဖျက်ချော်မှာပဲ။ငါတို့တက်တွေကိုဖြန့်ပြီးလုံနေရတယ်။ဌာနချုပ်လည်းအခုထိကချင်ပြည်မှာပဲရှိသေးတယ်။ငါတို့မှာတော့2023 2025ဒီနှစ်ပေါ့ဒီနှစ်အတွင်းမှာကဘာကြီးကိုတက်တည်ပြမယ်။ရခိုင်ပြည်သူတွေကိုလည်းလုံနဲ့တက်တည်ပြမယ်။ရလက်ကိုလည်းဖန်တီးပြမယ်။တခုခုတော့ပြောင်းလဲစေရမယ်။2024ခုနှစ်ဇန်နဝါရီလ3ရက်ညီနောင်3ဘွဲ့ရဲ့ထုတ်ပြန်ချက်မှာလည်းAA ကရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောက်ဝကစစ်ကောင်စီတပ်စခန်းအားလုံးကိုတိုက်ခိုက်မယ်လို့ဖော်ပြထားပါတယ်။2023ခုနှစ်အောက်တိုဘာလကစတင်ခဲ့တဲ့တစ်တုံညာနှစ်ကိုစစ်စီရေးနောက်ပိုင်းနိုင်ငံတော်ကမြို့ပေါင်း20ကျော်နဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်မှာအခြေစိုက်စခန်းပေါင်း400ဝန်းကျင်ကိုစစ်ကောင်စီတပ်ကဆွန့်လွတ်ခဲ့ရပါတယ်။စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်ကစစ်ရေးပဋိပက္ခတွေကိုအဆုံးသတ်ဖို့တရုတ်ဆိုရအကူအညီကိုယူပြီးညီနောင်မဟာမိတ်၃ဘွဲ့နဲ့ဆေးဆက်ဆွေးနွေးရေးကြိုးပမ်းနေပေမဲ့မအောင်မြင်ပါဘူး။နိုင်ငံရေးနဲ့စီးရီးလေးလာတုံးသက်သူစစ်တပ်အရာရှိဟောင်းဒေါက်တာအောင်မျိုးကတော့အတိုက်ခံအင်အားစုတွေဘက်ကစီးရီးအရှိန်မြင့်မှုတေးကြပေမဲ့စစ်ကောင်စီတပ်ကဘလို့တုတ်ပြန်မလဲဆိုတာမှန်းဆရာခတ်တယ်လို့ပြောပါတယ်။ဟိုဘက်ကတော့ဆော်လာမှာတော့အသေးကြပဲသူတို့ကတဖြည်းဖြည်းနဲ့ဟိုဟာနိုင်ငံကျက်ဖြစ်တာနော်နိုင်ငံကျက်ဖြစ်လာတဲ့အတွက်ကြောင့်မလို့ခွတ်ပါလေဖော်ပါပဲဒီတိုင်းကတော့ကျွန်တော်တို့ကတော့ဒီတဲ့ဆိုးပဲလို့ပဲသိထားပါတယ်
တစ်ဖက်ကလုတ်တင်လုတ်ထက်တဲ့ဥစ္စာတွေကိုလုတ်တာမတွေ့ရဘူးဥပမာဒီရန်ကုန်မန္တလေးရမကြီးကပြန်ကြီးဖြစ်တယ်အဲ့တော့ဒီစစ်တောင်းမြေပြန်ကြီးကအင်မတန်မောက်အခုချိန်မှာ6တွေ့နေတဲ့ຢာကြီးပေါ့နော်ဒါကတင်ကားတင်တကကအင်မတန်မောက်လှုပ်ရှားသွားလာနေတဲ့နေရာကြီးဒီလမ်းကြောင်းကိုတင်ကားတင်တကကလည်းနဲ့ခေတ္တရမဥစ္စာမှာလည်းဟိုမတွေ့ဘူးတက်ကပြန်ပဲတိုက်မလားပြန်မတိုက်ခင်းနဲ့ပဲဟလာဒီလိုပဲဟလာငြိမ်းခံနေမလားခံမှန်းလို့မရဘူးလို့ပဲကျွန်တော်ကပြောချင်တော့တယ်စစ်ကောင်စီတပ်ဟာအာဏာသိမ်းပြီးတဲ့ကတနိုင်ငံလုံးအပြစ်ခက်ရဲစဲရေးကိုနှစ်စဉ်ကြီးညာခဲ့ပေမဲ့2024ခုနှစ်ကိုတော့အပြစ်ခက်ရဲစဲရေးမကြီးညာပါဘူးဒါကြောင့်စစ်ကောင်စီတပ်ကလည်းတိုက်ခိုက်မှုတွေကိုမြင့်တင်သွားမလားဆိုတာစောင့်ကြည့်ရမယ်လို့နိုင်ငံရေးအကဲခတ်တွေကသုံးသပ်ကြပါတယ်ဒါနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဆောင်မင်းထွန်းကိုအရက်ဗီကဖုန်းခေါ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့ပြီးခဲ့တဲ့နှစ်အတွင်းနိုင်ငံနဲ့ပြည်သူတွေပိုင်ဆိုင်မှုတွေပျက်စီးဆုံးရှုံးခဲ့ရတာဟာတိုင်းပြည်အတွက်အနှုတ်လက္ခဏာဖြစ်ခဲ့တယ်လို့နှစ်သစ်နေမှာပြောဆိုခဲ့ပါတယ်2024မှာတိုင်းပြည်တည်ငြိမ်ရေးအတွက်ပြည်သူတွေကူညီဖို့နဲ့ရွေးကောက်ပွဲအခြေခံဖြစ်တဲ့ပြည်လုံးကျော်သံကောင်စင်းကောက်ယူရေးဆောင်ရွက်မယ်လို့ပြောဆိုခဲ့ပါတယ်သံကောင်စင်းကောက်ယူနိုင်ဖို့ဒေသတည်ငြိမ်ရေးကအရေးကြီးတာကြောင့်စစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုတွေဟာပြီးခဲ့တဲ့နှစ်တွေကထက်ပိုပြီးပြင်းထန်လာနိုင်တယ်လို့အရက်သားထိခိုက်သေးဆုံးမှုတွေလည်းတိုးလာနိုင်မယ်လို့နိုင်ငံရေးနဲ့စီရေးအကဲခတ်ဒေါက်တာလှကျော်စောကသုံးသပ်ပါတယ်။စီရေးခြေနေတွေကအခုက900ရာသီလည်းဖြစ်လာတဲ့အခါကျတော့တော်လိုင်းရေးစိတ်တက်တွေကလည်းပုံမမြင်မလာတော့ပိုပြီးတော့ပြင်းထန်လာဖို့ပဲရှိတယ်။အဲ့တော့စစ်တပ်ဘက်ကလည်းဟိုချက်ချင်းကြီးတော့ပြူသွားနိုင်ကြတော့ရှိဘူးခင်ဗျ။ဒါပေမဲ့စစ်တပ်ရဲ့ဟိုစိတ်တက်အရာဘာရာကတော်တော်ကိုပြိုလဲနေပြီခင်ဗျ။အဲ့တော့သူတို့ကရက်ဆက်တဲ့လမ်းပဲရှိတော့နော်။အဲ့တော့ဘုံကျဲတာတို့ဘာတို့ညာတို့အဲ့ဒါတွေလောက်လာရင်တော့ပြည်သူလူထုတော့တစုံတရာခံရနိုင်တာပေါ့ဗျာတိုက်ပွဲတွေမှာလက်နက်ကင်တော်လည်ရင်အင်အားစုတွေဘက်ကအသာစီးရလာပြီးစစ်ကောင်စီကနိုင်ငံရေးစပွဲဝိုင်းကိုဖိတ်ခေါ်ဆွေးနွေးရတဲ့အခြေအနေအထိဖြစ်လာနိုင်ချေရှိတယ်လို့လည်းသူကသုံးသပ်ပါတယ်အာဏာသိမ်းပြီးကြတဲ့ကစစ်ကောင်စီကတိုင်းဒေသလက်နက်ကင်အဖွဲ့အစည်းတွေကိုငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ခဲ့ပေမဲ့ NUG နဲ့ PDF တွေကိုလက်ခံဆွေးနွေးမှာမဟုတ်ဘူးလို့အကြိမ်ကြိမ်ညင်းဆိုထားပါတယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှူးရုံး UNOCHA ရဲ့ဒီဇင်ဘာလ15ရက်ထုတ်ပြန်ချက်အရစစ်အာဏာသိမ်းပြီးနောက်ပြည်ပခရီကြောင့်နိုင်ငံတော်စစ်ဘေးဒုက္ခသည်1.6တန်းရှိလာပါပြီရှင်။ကျွန်မကတော့တင်ဆက်လိုက်ပါ